ခွေတိုင်းဒေသကြီးတရဲမြို့၌လူမှုဝန်ထမ်းကစားရေးနှင့်ပြည်လည်နေရာချထားရေးဝန်ကြီးဌာနဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကကြေမှုကျင်းပသည့်အခြေခံတဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုတင်နယ်ဖွံ့ဖွဲအခမ်းအနားကိုဇွန်လ19ရက်နေ့နေ့10နာရီကဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနအစီအွေခံမှ၌ကျင်းပခဲ့တယ်လို့သိရပါတယ်အဆိုပါအခမ်းအနားတွင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်နှင့်ဦးကြည်ဝင်းကအဖွဲ့မှစကားပြောကြရမှာဒီနေ့အချိန်ကာလမှာကဘာကြီးဘူးနဲ့လာမှုနဲ့ရာသီဥတုပြောင်းလဲမှုတွေကြောင့်ဖြစ်ပေါ်လာတဲ့တဘာဝဘေးရန်ဒီယရီရဲ့ထိခြားမှုတန်ကိုကဘာနယ်တွင်ရင်းဆိုင်ကြုံတွေ့နေရတဲ့အခြေအနေကြောင့်ဖြစ်ပါတယ်။မြန်မာနိုင်ငံအပါအဝင်ကဘာနိုင်ငံများမှာမမြုံမဲနိုင်တဲ့ဘေးရန်ဒီယရဲ့အမျိုးမျိုးဟာလူအသက်အိုးအိမ်စီးစိမ်တွေအခြေခံအဆောက်အဦတွေနဲ့တဘာဝပတ်ဝန်းကျင်တို့ကိုဆိုးရွားစွာထိခိုက်ပျက်စီးစေတာကိုအားလုံးသိကြပြီးဖြစ်ပါတယ်လို့ပြောကြားပေးခဲ့ပါတယ်။ဆက်လက်ပြီးဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနဒုတိယညွှန်ကြားမှူးတော်မြတ်ထွေးကတင်းနန်းဖွင့်လျင်းတဲ့ရည်ရွယ်ချက်အပြောကြားပေးခဲ့ပါတယ်။အဆိုပါတင်းနန်းတွင်တင်းနန်းသားတင်းနန်းသူ30ဦးတယောက်ပြီးတင်းနန်းကာလမှာဇွန်လ19ရက်နေ့မှာ21ရက်နေ့အထိဖွင့်နေတင်းကြားပို့ချပေးသွားမည်ဖြစ်ကြောင်းသိရပါတယ်။ဒီသတင်းကိုပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနသတင်းခရယာမှုငားရေးပို့ပေးပို့လာဖြစ်ပါတယ်ရှင်။